ရန်ဒေသမှာရှိတဲ့ဘေးဆိုင်တောင်တို့တို့ချို့အားနှိရှေတိနာမည်ဖြစ်တဲ့ coffee ကိုပြောင်းလဲပြီးတော့စိုက်ပျိုးလာနေပါတယ်ဒီကမကောင်းတာတစ်ခုရဲ့နောက်တစ်ချက်ကသူတို့မှအမြင်စီးလာတယ်ဒီຢာတွေကိုငါတို့တာသမီတွေကိုအမွေမပေးဘူးငါတို့ကတခြားဟာတွေပဲနီးလန်းနဲ့အမွေပေးမယ်ဆိုပြီးတော့ဇာဦးနေမပြေလဲလို့ပဲဒါနဲ့မဆိုင်ဆိုင်ရတာပေါ့နော်ကွန်မြူနီတွေကစိန်မော့ရွာဒီရွာမှာဒါအင်ဂျီ82အင်ရှိပြီးတော့လူဦးရေ300ကျော်ရှိတယ်သူတို့တွေရင်တော့ကဒါဘိန်းတွေစိုက်ခဲ့ကြတယ်အခုတော့ကော်ဖီဘိန်းတွေပြောင်းပြီးတော့စိုက်နေကြပြီဗျ Go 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 ဒါကော်ဖီစိုက်လာကော်ဖီစိုက်တယ်ဘယ်လောက်စိုက်ထားလဲအပင်ပင်း3000ကျော်လောက်စိုက်ထားဟုတ်လားဆိုတော့အခုစိုက်တာဘယ်နည်းလောက်ရှိပြီလဲဆိုင်တာပမာဆိုဆိုင်တာဗာလေနန်းဒီ3နှစ်တော့ရှိပြီတင်နေ3နှစ်လောက်ရှိပြီနော်ဟုတ်ကဲ့ဆိုတော့အခုအရင်တော့ကတော့ဒါဘိန်းတွေဘာတွေဆိုက်ခဲ့ဘူးလားဆိုက်တယ်ဆိုက်တယ်ဟုတ်လားကော်ဖီဘာလို့ပြောင်းဆိုက်တာဒီဘိန်းတွေဆိုက်တဲ့ခါကျတော့မအောင်ဘူးလေမအောင်ခါကျတော့ဒီဒေတာကျတော့ဘိန်းတွေတော့အမှုမဖြစ်ဘူးတင်နေမဖြစ်ခါကျတော့ဒေတာဆိုတာဒီပဝင်းရုံပြောအေးဒီပေါင်းဒီကျုံးစိမော့ရွာပေါ့နော်ဒီရွာဒီရွာ area ကျတော့ပမာနှစ်ကျတော့ကောင်းလို့လို့နဲ့လူတက်နေဆိုရင်မရတော့အမှုဖြစ်နေခါကျတော့ကော်ဖီတို့ဒီဖာပတ်တန်းနေနဲ့အမျိုးလာပြောပြတဲ့ခါကျတော့ကျွန်တော်ကော်ဖီဆိုအတန်းပြီးတော့ကော်ဖီပြန်လှုပ်တော့ပေါ့နော်အရင်တော့ဘိန်းနေပါပြီအဲ့တော့ဒီရွာမှာမဆိုင်တော့တခြားရွာတွေပဲသွားဆိုင်လာအေးအခြားရွာတွေကတော့ဒီတရွာလုံးပြန်ကြည့်ကြည့်မယ်ဆိုရင်3ရက်4ရက်အဲ့လိုသဆိုင်ဖူးတာတော့ရှိတယ်အမျိုးပေါ့နော်ဒီຫນွေဆိုလဲဒီရှိတဲ့မိတ်ဆွေရှိတဲ့နေရာမျိုးတော့သဆိုင်တော့ရှိတယ်လုံးမဖြစ်လို့ပြောလို့ပြောလို့ရတာလို့လားဟုတ်တယ်ဈေးကျလို့လားဈေးအခုလို့ဈေးဈေးလည်းကျတယ်နော်ဒီပါနဲ့ဆိုရင်အရင်နည်းနဲ့ဆိုရင်ဘိန်းလုံလို့တကယ်မဖြစ်နိုင်ဘူး။အော်။တော့အရင်နည်းတော့အကုန်နေပြီ။ကော်ဖီရလဲဒါနှစ်နဲ့ချီပြီးတော့စောင့်အောင်ပါလေ။ဆိုတော့အခုချိန်မှာဘာတွေလုပ်ကန်စားတောင်းနေရလဲဗျ။အခုလို့ဆေးကတောင်းရလုပ်တယ်။တောင်းရရငရုပ်ရနောက်ကော်ဖီကြောက်ဘယ်လိုပြောဆိုရင်ကော်ဖီပင်ကဒီကျူးရှင်ပဲတက်စီလုံးဒီအဲကြောင်းထိုင်ခွင့်ရကြီးကနေအဲတက်တုံးမှုကြောင့်ပါနော်။ဒီဘာလဲဂရူနာတို့ဒီဆိုင်ရပစ္စည်းပေါ့နော်။အဲ့လိုလာလူပေးတဲ့အတွက်ကြောင့်တော့စက်ခါအစကလုံးပြီးတဲ့အတွက်ကြောင့်လူစက်နိုင်ချင်းဒါပဲဖြစ်မဟုတ်စင်ကလူစက်နိုင်မှာမဟုတ်ဘူးဩဆိုတော့ coffee ပေါ်မှာအကိုမျောလင်းချက်ရှိလားဖြစ်ထုံးမယ်လို့ထင်လားအခုလို့စေတော့တတော့တနေရာဆိုတော့ဖြစ်ထုံးတယ်တတော့နေရာဆိုတော့မဖြစ်ဘူးပေါ့နော်ကျွန်တော်ဒါပေမဲ့ပြောတဲ့တိုင်းဆိုရင်မဖြစ်ဖြစ်ဘူးတော့ဘယ်လိုလဲမသိဘူးဒါပေမဲ့ကျွန်တော် coffee အချောင်းဆိုတော့တိတ်ပြီးတော့ရေရနားမလည်ဘူးပေါ့နော်အဲ့လိုဖြစ်တဲ့ခါကျတော့ဆိုလို့ဆိုက်လိုက်တာအဲ့လိုလားအဲ့အမျိုးပေါ့ဩမျောလင်းချက်တော့သိမထားဘူးပေါ့စပြောတဲ့ရှင်တော့မျောလင်းချက်တော့ရှိတော့ရှိဒါပေမဲ့အခုလို့စရာတချို့တော့အပင်အခုမတွေ့လာတော့နော်အခုပင်အခုမတွေ့လာခါကျတော့မျောလင်းချက်တချို့ပြောတာတော့အေးအဲ့လောက်ဆိုမဆိုးဘူးဘာညာအဲ့လိုပြောခါကျတော့မျောလင်းချက်နည်းနည်းပါပါရှိတော့ပေါ့နော်အခုအပင်3000ဆိုက်တာဆိုထပ်ဆိုက်ဖို့ရောဒါအစီအစဉ်ရှိသေးလားရှိတယ်အခုလို့စရာကျွန်တော်ဘယ်လိုမြင်လဲဆိုတော့ဒီမဆိုင်တဲ့တင်းနိုင်လေပေါ့နော်ဆိုင်ရလူကြည့်တယ်အားလောက်ဆိုရင်ဖြည့်နိုင်လေကောင်းတယ်ပါညာဆိုရင်သတ်ဆိုင်မယ်ဆိုလည်းရတယ်ဆိုခဲ့လို့ရှိရင်ဆိုက်လူဆိုက်ချင်သေးတယ်ပင်ပေါင်းတောင်းတိတောင်းတိဆိုက်ချင်သေးတယ ဒီနေ့ဘိန်းဆိုင်တဲ့အချိန်တွေဘယ်လိုရှိလဲ။ဩဒီနေ့တမူတာမြန်လို့ပင်ကတိတ်မကောင်း။ပင်ကတိတ်မကောင်း။ဈေးရော။ဂျင်းလုံးကြတော့ဒါရော့လာတယ်ခု။ဒါရော့လာတယ်။ဒီနေ့မှရော့လာလား။ဒီနေ့မှရော့လာ3နှစ်တော့ရှိပြီ။3နှစ်ရှိပြီ။ဟုတ်တယ်။ဆိုတော့အကိုတို့ဘိန်းဆိုင်တောင်သူတွေအချိန်တွေကောင်းရဲ့လား။အဲဒီ3နှစ်တော့မကောင်းတော့ဘူး။ဟုတ်လား။လုံရတာနဲ့တိတ်မကိုက်တော့ဘူး။အခုတပိတ်တာဘယ်လောက်ရှိလဲဒီနေ့ဈေးရ။နှစ်ဈေးကတော့2သိန်းခွဲအလောက်ပဲ။နသိန်းခွဲနော်ဆိုတော့ကိုတို့ဒီဘိန်းအထာဘယ်လဆိုစိုက်ပြီးစိုက်ပြီးတော့ဘယ်လဆိုပြီးလဲဗျဘာလဲစီလဘိန်းကနေစိုက်တယ်စိုက်ကြတယ်နော်ဒီ12လဘိန်းတော့ကိုလို့
ပြီးသွားပြီပြီးသွားတယ်တနှစ်ကိုဒီ6လ9လ10လ11လ12လပဲစိုက်ရတာပေါ့နော်အေးဟုတ်တယ်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အခုဘင်းကဒါမိုးများတာရောပြီးတော့ဈေးကျတာရောဆိုတော့ချင်းနေမကောင်းဆိုတခြားဟာပြောင်းစိုက်ဖို့စိတ်ကူးမရှိဘူးလားဟောရှိတယ်ခုလည်းစိုက်ထားတယ်နေ့စီပင်တော့သောပါတွေနောက်ကာရောမီတွေနောက်ပြောင်းလေလည်းစိုက်တယ်ခုဟုတ်လားဆိုတော့ဘင်းကတော့အများဆုံးပို့စိုက်တာလားအဲ့လိုလားအာရှော့စိုက်ထားတယ်ခုဘင်းလည်းရှော့စိုက်တာအေးရှော့စိုက်ထားတယ်ဩမဆိုင်ဖဲတော့နေလို့မရသေးဘူးအဲ့လိုလားမရသေးပါဘာလို့လဲစာထိုးလို့မရသေးလို့လေဟုတ်လားဟုတ်အခုဒီဘက်မှာတခြားရွာတွေဆိုကော်ဖီစိုက်ကြတယ်အကူရောကော်ဖီစိုက်ဖို့စိတ်မဝင်စားဘူးလားအစိုက်ထားတယ်စိုက်လားအဲစိုက်ထားတယ်အပင်ဘယ်လောက်စိုက်ထားလဲပင်900ကျော်တော့စိုက်ထားတယ်900ကျော်တော့စိုက်ထားတယ်ဟုတ်ပြီဆိုတော့ဘင်းကိုစိုက်လာတာဘယ်နှစ်ရှိပြီလဲအခုဟိုဟာတက်တန်းတစ်လျှောက်ဆိုဘယ်နှစ်ဘင်းစိုက်လာပြီလဲကျွန်တော်တက်တန်းနဲ့ဆိုတော့ကျောင်းထွက်ကလေးကစိုက်ထားလေ95နှစ်တော့ကြောက်တာတင်။ဩတော်တော်ကြာလာ။ဟုတ်လား။တကယ်လို့ဘင်းသာဘင်းနေသာမဆိုင်တော့ဘူး။မဆိုင်ရတော့ဘူးဆိုရင်အခုတို့ဒီဘာဆိုင်မလဲစိတ်ကူးလဲ။ဟောစိတ်ကူးတာတော့ဝါဥတို့လေနော်။နောက်နေ့စီပြီးတော့စိတ်ကူးတာတယ်။အဲစိုက်လက်စက်ထားပြီးဒါမဲ့မအောင်မြင်သေးလို့ဘယ်လိုအချိန်မျိုးမှာမဘင်းမဆိုင်တော့ပဲအခုနေလို့ရမယ်လို့ထင်တာ။အဲ့ဒါတော့ချင်းနေကြည့်ရမှာ။ဘယ်လိုအချိန်နေလဲ။นี่จีเป็นตาอ่อนมีมั้ยรู้สึกไม่ใส่တော့เว้ยบิ้งใส่ตาอ๋อเย็นๆมาใส่แท้มาบลูผิดเลยโหก้าวเลยลูกขันซ่าล่ะไม่ก้าวรู้ขันซ่าล่ะบลูขันซ่าอ่ะแหละบิ้งใส่ตาเออจ้ะတော့กูตาตะมีจองเตะปุ๊บสุบิ้งเนี่ยเว้ยทอดขันเลยอ่ะทอดลุยยะเลยเนาะเออใส่ผิดดิตะชาเนชิบิ้งเนี่ยวินเกก้าวลายเนาะบิ้งไม่ใส่တော့ป่ะเอ้เออဟုတ်ဟုတ်บิ้งซุ่นลุ่นနိုင်เนี่ยบ่ไม่ใส่ไปเอ้ဟုတ်တယ်ဒါတခြားသာအွန်မြင်လို့ဆိုရင်ဘင်းကသုံးလို့ဩတခြားအစားထိုးသင့်တယ်ပေါ့ဘင်းအစားထိုးသင့်တယ်စိုက်ခဲ့ဘူးလားဘလို့တွေအတွေ့အကြုံရှိလဲဟေးခုတော့ဒီနေ့သုံးနေ့တော့ကျွန်တော်ပြောင်းဖူးတွေစိုက်ပဲဒါမဲ့ဂျင်းတော့အသိမကောင်းပြန်ရောအဲ့တော့ဘင်းတော့နည်းနည်းတော့စိုက်ပါသေးတယ်ဂျင်းတော့နိုင်ငံတော်ကနေပြီးတော့ဒါဘင်းအစားထိုးသင့်တယ်စိုက်ရမယ်တို့တခြားနိုင်ငံတွေကလည်းကူညီတယ်တို့ပါတို့အကိုအရာရောကြုံဘူးလားအဲ့ဒါကြုံဘူးတယ်နည်းနည်းပါတယ်ပါအဲ့တော့ဗာဆိုင်ခဲ့ရတယ်အဲ့ဒါတော့ဒေါပပင်တို့လေစိုက်တော့စိုက်ဟိုကပြန်အချင်းနေဘလို့လဲရလာတဲ့ဟာကိုရောင်းမှုနေရာတွေပဲရှိရလားစိုက်ထားတာတော့တိတ်မကြသေးလို့အတီးတော့မတီးသေးဘူးတော့မဲ့ဒါတော့ဟိုလေလာကြည့်ဘူးအေးရင်တော့ကမစိုက်ဘူးရင်တော့ဘိတ်မျိုးပဲစိုက်တာအေးဘင်းစပိုင်ပေါ့အော်အော်လာလောက်ဟုတ်ပြီဟုတ်ပြီပင်းဆိုင်တောင်သူတွေကိုကော်ဖီလှူဖို့စိတ်ကူကဘလို့ဖြစ်လာတာလဲအဲ့ဒါကတော့အမှန်တကယ်တော့အမကံကောင်းတယ်လို့ပြောရမှာပေါ့နော်အမတို့တောင်ကြီးမှာခင်တဲ့ Father I ဆိုတာဟိုဖာလိုင်ရွာ Father နေပြီးတော့အဲ့နှစ်မှာပင်းဆိုင်သူ့ကုံတယ်ရဲ့နှိပ်စက်တာခံရတာပေါ့ Father တွေကဟိုစိတ်မချမ်းသာတာသူတို့ရဲ့ control အောက်မှာနေနေရတယ်တောင်သူတွေကဘာဆိုတော့သူတို့ဝယ်မှာဒီဘင်းဆိုတာကလူတိုင်းလည်းမဝယ်ဘူးဆိုတော့ဒီဝယ်တဲ့လူကိုပဲမျက်နှာကြည့်နေရတော့အဲ့နှစ်ဆိုရင်သူတို့ဈေးကင်ကျင်တယ်ပေါ့ဆိုရင်မဝယ်ဘူးဝယ်မယ်ပါဖြစ်တဲ့ဆိုစိတ်သက်ကြနေရတဲ့ Father ဒီချိန်မှာလာလူပေးနိုင်မလားပေါ့နော် coffee bin ဆိုတော့ Father နဲ့လည်း coffee စိုက်ဖို့တော့ project နှစ်ခုသုံးခုရွေးတာပေါ့နောက်ဆုံးနှစ်ရှည်ဖြစ်မယ်အထားခံမယ်ပြီးရင်အမကလည်းပြန်ဝယ်ပေးနိုင်တဲ့ဟာဆိုတော့အဲ့ဒါနဲ့ Father အဲ့ဆိုအခု live လူလို့ရလားဆိုအဲ့ဒါနဲ့အပင်တသောင်းဖားလိုက်မှစလူဖြစ်တာစားလူတော့ဒီဟာ father ဘောတန်လူငယ်လေးဖြစ်တယ်ပြီးတော့သူဒီဘက်မှာ bay side တောင်းလူတွေများတဲ့ခါကျ father အရန်အမစကြဘူးတာ father အငယ်တပါးပေါ့နော်ဟိုဘက်က father ငယ်ရလဲသူ့ကိုနည်းနည်းလှူပေးပါလို့ပြောတယ်ဆိုတော့အမအတက်နိုင်သလားတော့လူမယ်ပေါ့ငါကတော့ father ပေါ့ father i တို့စီမှာအပင်တောင်းနှစ်တောင်းအဲ့ဒါနဲ့ဒီဘက်မှာအပင်တောင်းသူနဲ့တွေ့တော့တောင်းသူတွေက father စီယုံထားပြီးထမင်းကျွေးပြီးစီယုံပြီးပြရတော့9တောင်းလောက်ဆိုတော့အမားတော်ကပထမ9000တက်နိုင်မှာဒါပေမဲ့ပတ်စံကလည်းသူ့ဟာသူတော့ဖြစ်သွားတယ်။နောက်ပိုင်းကျတော့ကိုယ်လည်းဈေးတန်တဲ့စီလေးတွေရလာတော့တပင်ငုံမှဒီရောက်ဆိုင်ပြီးမှ100လောက်ပဲကျ။အဲ့ဒါနဲ့9000ကနေနောက်9000ဖြစ်သွားတာပေါ့လို့ဆိုတော့ခုအမအပင်9000ဒီဘက်ကိုလှူပြီးသွားပြီပေါ့
มะกาวนอกยูนาฟาวเดชั่นอ่ะเลยลาหลูเลยเนี่ยตายเนี่ยตายโหตัวเราอเป็ง5ตั้งนั่นเนี่ยหลูรออารมณ์มาตะตั้งกวยว้าวเป็นไส้ตองตัวเนี่ยบัวโหอะมาดิเบ็ดโหลาเนี่ยบลูน้าแลถ่าติถ่าล่ะเจสฟาร์มเซียนนวนบาพี่รอดิမျိုးดิสภาไส้แต่ดิเมียนฟาร์มาริลောက်ตามาไม่ปี่สงเนี่ยยูยูฟาร์มาริตัวเราเนี่ยไส้ก็เลยยูตะตา ไปไซไล่มั้ยเฮ้ဆိုတာလည်းမသိသူတို့ဆိုင်နေတာကိုလည်းအစိုးရမကြိုက်လို့ဒါသူတို့ကဘာဖြစ်လို့လဲဆိုပတ်စပ်ဖြစ်နေอ่ะအမကော်ဖီလူမယ်ဆိုတာတော့မေးတယ်လေအမကော်ဖီကိုလူတွေမတောက်တော့ရင်ဘယ်လိုလုပ်မလဲဆိုတာလည်းမျိုးဆိုတော့ဒါပေမဲ့ဘာဖြစ်လဲဆိုတော့ they are just farmer grow round crop အယံတနာပေါ့ကောင်အမစိတ်မကောင်းတာမမျော်လင့်တာကိုလည်းလေဟောဘိန်းဆိုင်တယ်ဆိုတော့သူတို့ကမျိုးမျိုးမြတ်မြတ်ရမှာပဲပြည့်ပြည့်စုံစုံရှိမှာပဲတကယ်ကို မြန်မာပြည်အောက်ဆုံးအရောက်ဆုံးလူရန်စားတဲ့မှာဒီဘိန်းဆိုင်တောင်တွေပါအခုဒီကော်ဖီကိုမတို့ဘက်ကဘယ်လိုများဈေးကွက်ဖော်ဖော်ပေးဖို့စဉ်းစားထားလဲဟိုမြုပ်သီးစိမ်းလဲဒီလိုပဲဆိုက်ရတယ်ဘိန်းလဲဒီလိုပဲဆိုက်ရတယ်တောင်ရလဲဒီလိုပဲဆိုက်ရတယ်ဟိုကြွက်ဖြတ်တယ်မိုးဖြတ်တယ်အမျိုးစုံဖြတ်တယ်စဘာလဲပြတ်တာပဲအဲ့တော့စဘာလဲအစိုးရငွေချေးပေးပေမဲ့ပြန်မမဝယ် ပြတ်သွားရင်လည်းเนาะဆိုတော့အဲ့မှာပြန်ဝယ်တဲ့ဟာကိုတို့တို့ဒီကအဲ့တော့အမကလည်းဘင်းကုန်တယ်လို့အမအိမ်တိုင်ရောက်လိုက်ဝယ်မှာပေါ့เนาะ Poppy to Coffee ပေါ့ project ကိုအမဘယ်လောက်ထိဟိုဆက်ပြီးတော့လှူဖို့တမ်းဖို့တမ်းဖို့ပါဝင်ပတ်သက်ဖို့စိတ်ကူးရှိလဲအမကတော့ဟို project အောင်မြင်ဖို့အဓိကအခုဆိုဒုတိယပြီးခဲ့တဲ့နှစ်နှစ်ဆိုအမမလှူတော့ဘူး Viewna Foundation ဆိုပြီးခဲ့တဲ့နှစ်ကပြောရတယ်မလှူပါနဲ့တော့ဆိုအမမဝင်နိုင်တော့တကယ်လို့သူများမဝင်အမအပင်တန်းကွဲရထွက်မဲ့ coffee ကိုအဲ့တော့ငကိုကကို5000 3000 5000အထိရာကိုပြည်တွင်းနဲ့ကို market ရှိရအခုအမဟိုကြီးကျယ်ပဲပြောပြောဆက်သွယ်မှာတော့အမ Illy coffee ကိုဆက်သွယ်ထား Illy coffee က coffee တစ်လုံးချင်းကို 4000နဲ့ဆက်ဆိုတော့အမကတော့အဲ့လောက်မှန်းထားဒီက coffee ကို Elia ဝယ်ဝိုင်းပြီးပြီလေသူတို့မှာ project တွေလည်းရှိရဆိုသူတို့ကနီးပညာပေးလေမှာ coffee ကဟိုခူးပြီးတော့ဟိုဟာပေါ့ကုန်ကျော်ဖြစ်တဲ့ဂျား process ကအရေးကြီးဆုံး quality အဲ့မှာကွာဆိုတော့အမားတို့ကနီးပညာပေးကောင်းကောင်းပေးမဲ့ company ကိုရွေးချယ်ရမှာပေါ့နော်ဆိုအောင်မြင်တဲ့အထိမှာလိုရာတွေပဲဖြစ်မှာပေါ့ဒါပေမဲ့တကယ်တမ်းဆိုခုဆိုအမ project အောင်မြင်သွားပြီပေါ့နော်တောင်သူက coffee site ချင်တယ်လို့ ပြောလာတဲ့အမားတို့ project အောင်မြင်ပါဘယ်တော့မှသူတို့အလိုမပြောဘူးဟုတ်ကဲ့ဆိုတော့အဲ့တော့သူတို့လိုအပ်နေတဲ့ဒီ coffee ကိုလည်းမအားတို့ဝယ်ပေးမယ်ဆိုတော့နောက်ထပ်အပင်တွေထပ်ပြီးတော့တခြားမဆိုင်ဖြစ်သေးတဲ့ရွာတွေပေါ့ရွာတွေဘက်ကိုအမားတို့ဆက်လှူအောင်မလားလှူမှာပေါ့လှူမှာပေါ့သူတို့ site ချင်တယ်ဆိုတဲ့အချိန်မှာကိုကလည်းခွင့်တာအတိုင်းမှာမလိုက်ရင်နော်ဆိုတော့သူတို့စီးရုံးရအောင်ဒီလောက်ခက်တာသူတို့ site ချင်တယ်ဆိုတဲ့အချိန်မှာအဲ့ဒါအတွက်ပဲ reserve ကိုလည်း ထားထားလေကျွန်တော်တို့ဘိန်း ရှော့ချာကြီးပေါ့နော်ဘိန်းဆိုင်ပြုံးမှုရှော့ချာကြီးဘိန်းအစားတို့တိနေနေအောင်မြင်လာဖို့ကိစ္စကကျွန်တော်နိုင်ငံမှာဖြစ်နိုင်တယ်လို့ထင်တာ အမ opinion ပေါ့ မဖြစ်နိုင်ဘူးတော့မရှိဘူးအထူးသဖြင့်အမကဒီကရမ်းကိုရောက်လာခါမှာ father တွေတောင်သူတွေပြီးရင်ဟိုအမကိုညီနေဆရာမတို့ဒီဖြစ်ချင်တဲ့လူငယ်တိုင်းဝိုင်းကိုကြည့်လိုက်တဲ့အခါမှာသူတို့ကရေမရှိမီးမရှိနဲ့ဒီလိုမျိုးတွေဖြစ်လာဆိုတာဒီကရမ်းတွေမလုံနိုင်တာတော့မရှိဘူးဒါပေမဲ့တခုပဲပေါ့ ဒါအမကလည်းခြေနေပြီးတော့မဟုတ်လို့ဒီ project ကလည်းဘယ်လောက်ထိအောင်မြင်သွားပြီဒါအခုတိတ်ကော့ဖြစ်သွားလို့ပေါ့နော်တိတ်ကော့မဖြစ်မှလည်းရှိမယ်ဆိုတော့အဲ့လိုမျိုးမှအစိုးရဘက်ကနေပြီးတော့ဒီဥပမာ coffee ဆိုလဲဘိန်းစားတို့ဘိန်းဆိုင်တောင်သူစိုက်ထားတဲ့ coffee ဆိုအထူးတလဲဘာခွင့်ရေးပေးမလဲသူတို့ tax တွေတတ်တာပေးမလားဘယ်လိုလဲအခွင့်အရေးပါလေအဲ့လိုမျိုးဆိုသူတို့ရှင်ရောင်းနိုင်တာပေါ့နော်ဆိုဒ
အားတက်စရာဖြစ်တာပေါ့နော်အမှထင်တာလေကျေးဇူးများတင်ပါမဒီနေရာတကယ်တော့ဒါနိုင်ငံသားခီးသွားတွေလာပြီးတော့ကောင်းကောင်းကို tourism ပေါ့နော်ခီးသွားလုပ်ငန်းတွေဖွံ့ဖြိုးတင်းတဲ့နေရာတစ်ခုပဲဗျ
ဘာဖြစ်လို့ဒီလက်ရှိအခြေအနေမှာဘိန်းဆက်ပြုတ်မှုလျှော့ချအောင်မလုပ်နိုင်သေးတာလို့ထင်လဲဘိန်းဆက်ပြုတ်ရေးမလျှော့ချတဲ့အကြောင်းရင်းကတော့ဘယ်အစိုးရမှဘောနော်ဒီကိစ္စကိုတာဝန်မယူတာဝန်ယူမှဖြေရှင်းဖို့ဘောနော်မစူးစမ်းကြတဲ့အကြောင်းပြချက်ပဲဘောနော်ဟိုအကြောင်းပဲလို့ပြောလို့ရတယ်ဒါပေမဲ့ဟိုတခုကတော့ကျွန်တော်တို့ဒေတာမှာဘောနော်ဘိန်းဆိုင်ပြီးမှဘောနော်ဘိန်းတောက်တဲ့လူတွေကနည်းတယ်မရှိသလောက်ပဲဘောနော်ဖြစ်တဲ့အတွက်ကျွန်တော်တို့ကဘိန်းနဲ့ပတ်သက်တဲ့မှာအပြည့်ဖက်မှာဘောနော်တိတ်မရှိဘူးနော်ဒါပေမဲ့ဘိန်းနဲ့ပတ်သက်ဆက်ဆက်တဲ့အခြားသောမူရေးဆေးပါဘောနော်မဆူစတီမူလေးဒရပ်တွေပဲရမဆေးပြားတို့ဘောနော်အဲ့လို ice root ကဒီနေ့ခေတ်မှာတော့ပေါ်လာတော့ဘောဆိုတော့အဲ့ဒီလာနဲ့ပတ်သက်ပြီးမှဘောနော်ဒါဟိုပြောင်းပြန်ဘောနော်မျိုးဖြစ်တယ်ဆိုတော့ဘိန်းနဲ့ပတ်သက်မှကျွန်တော်တို့ရဲ့နံပါတ်3 negative အဖက်မှာတိတ်မရှိတော့ညာလဲဘောနော်ဘိန်းနဲ့ပတ်သက်တဲ့action ကိုယူတဲ့အပိုင်းမှာအားနေသွားတယ်ဘောနော်နောက်ခုနပြောချင်တာကမျိုးဖားဖက်ကလည်းဘောနော်ဒီပုံမှာနည်းနည်းလေးဘောနော်ပိုစနစ်ကြလေးနဲ့ action ယူတည်နေတဲ့ဒါမျိုးလိုအပ်နေစေပဲဖြစ်တယ်ဘောနော်အဲ့ဒါကလိုအပ်ချက်ဖြစ်ပါတယ်ခင်ဗျာဟုတ်ကရင်မျိုးသားပါတီအနေနဲ့ရောဒီဘိန်းဆိုင်ပြုတ်မှုပေါ့နော်ရော့ကြသွားအောင်ဒီ policy ပါတယ်များချမှတ်ထားတာရှိလားဗျနံပါတ်3ကတော့ပြင်ထန်စွာပြည့်ပေးရေးယူတဲ့ဟာပေါ့နော်ဒါဥပဒေရ legalize အရာပေါ့နော်ကျွန်တော်လုပ်ရတဲ့အပိုင်းနံပါတ်2ကတော့ alternative development ပေါ့နော်ဟိုဘာလဲအခြားတော့ဖွင့်ပြပြပိုင်းတွေလောက်ရမယ့်ပိုင်းတွေနံပါတ်3ကတော့ဒီမူရေးဆေးဝါးဒီဘိန်းကိုပေါ့နော် legalize လုပ်ပြီးမှတရားဝင်ဆေးတွေထုတ်နိုင်တဲ့အခြေအနေမျိုးတိပေါ့နော်ပြန်ဖန်တည်နိုင်တော့ကျွန်တော်ထင်တယ်တော့ကျွန်တော်တောင်သူတွေအတွက်ကပိုအကျိုးရှိတယ်နိုင်ငံအတွက်လည်းအကျိုးရှိမယ်လို့ယူဆတယ်ဒီနည်းနဲ့ပေါ့နော်ဘိန်းတွေကိုရှော့ချနိုင်ဖို့အတွက်ကျွန်တော်တို့ပါတီကတော့မျှော်လင့်ထားရခင်ဗျာဟုတ်လာမယ့်2020ရွေးကောက်ပွဲမှာဒီကဲမျိုးသားပါတီရဲ့အနိုင်ရခဲ့ဒီဘိန်းဆိုင်တောင်သူတွေအတွက်ပေါ့ဒီကရန်ဒေတာအတွက်ဘယ်လိုလုပ်မလဲဘိန်းတွေရှော့ကြအောင်ဘိန်းနဲ့ပတ်သက်ပြီးမှဟိုဥပဒေရန်တခုပေါ့နော်ကျွန်တော်ရေးဆွဲနိုင်ဖို့ကျွန်တော်တို့ဟိုပါတီကပေါ့နော်ဟိုပြင်ထားတယ်အခုဒီဟာနဲ့ပတ်သက်ပြီးမူဝါဒတည်ဆဲကျွန်တော်ရေးထားတယ်ဆိုတော့ဘိန်းနဲ့ပတ်သက်မှခုနပြောတဲ့အကျော်ယူပုံမှာအခြေခံမှာပေါ့နော်ဒီဥပဒေရန်တခုတင်သွင်းနိုင်ဖို့ရယ်ဘိန်းနဲ့ပတ်သက်မှ alternative ဖွင့်ပြရေးကိစ္စတွေပေါ့နော်ဘိန်းဆိုင်တောင်သူတွေကိုကျွန်တော်တို့စပြီးမှမိတ်ဆက်နိုင်တဲ့အစီအစဉ်ကိုကျွန်တော်လုပ်မယ်ကျွန်တော်တို့တချို့သောနိုင်ငံတကာအသင်းအဖွဲ့တွေနဲ့ဟိုတွေ့ဆုံမေးမြန်းထားတာရှိတယ် UNODC နဲ့လည်းပေါ့နော်သူတို့ရဲ့ program တွေကိုကျွန်တော်တို့ပြန်ပြောင်းခိုင်းမှဒီထက်ပိုကောင်းမွန်တဲ့အစီအစဉ်တွေပေါ့ကျွန်တော်တို့ပါတီဖက်ကပေါ့နော်လူတော်မှတွေနဲ့ဟိုဗလာတက်လာတဲ့ရည်ရွယ်ဝင်ကြီးတွေနဲ့ပေါ့ကျွန်တော်အဲ့ဒါကို initiate စပြီးမှပေါ့နော် counter ပေါ်နေဖို့ကျွန်တော်လုပ်နေတယ်အနည်းဆုံးကျွန်တော်တို့ကတော့ဘိန်းနဲ့ပတ်သက်ရင်တော့ကျွန်တော်ကတော့ဒီဒေသတောင်ခံတောင်သူတွေကမဖြစ်မနေပေါ့နော်မဖြစ်ဟိုဗလာဘလမရမကဘနဒီအပေါ်မှာမိခုနေရတဲ့အတွက်ဒီဟာကဥပဒေကြောင်းရရပါတော့အခုဆိုရင်လည်းအပြစ်ပေးတဲ့ဟာတွေပေါ့နော်တောင်သူတွေကိုလောဘလိုက်ဖမ်းမဲ့ဟာတွေကိုလည်းကျွန်တော်တို့ကကာကွယ်ရှော့ချချင်နေတဲ့သဘောပေါ့နော်အဲ့တော့အဲ့ဒီပိုင်းမှာလည်းကျွန်တော်ပါတီဖက်ကတတ်နေတဲ့လောက်ပေါ့နော်တာဝန်ယူပြီးမှပြင်ဆင်နိုင်ဖို့အတွက်ကျွန်တော်ပြင်ထားပါတယ်ခင်ဗျာဟုတ်ဟုတ်ကဲ့ဗျာတခြားဘာများဖြစ်ဆိုပြီးပြောစရာရှိအောင်မလားဗျာဖက်ကွန်မြူနယ်မှာကျွန်တော်တို့စိုက်ပြတဲ့ဘိန်းတွေကတမျိုးပေါ့နော်အုံပြပြီးမှဒါတော့တနည်းအားဖြင့်တော့နိုင်ငံတကာရောက်သွားတော့ပေါ့နော်ဆိုတော့ဒါကောင်းလားလို့မေးရင်တော့မကောင်းဘူးပေါ့နော်ဒါပေမဲ့တောင်သူတွေအတွက်ကမဖြစ်မနေလို့အားရတဲ့ဟာတွေပေါ့နော်ဒါပေမဲ့ရှမ်းမြောက်ရွေးမှာကချင်ဖက်မှာကျတော့ဘိန်းတွေကိုဘိန်းဖြူချဲ့ပြီးမှပေါ့နော်လူထုကိုယ်တိုင်တုံးတဲ့ဟာပေါ့ဆိုတော့သူ့ရဲ့ consequence ကတခုနဲ့တခုမတူပေါ့နော်ဆိုတော့ကျွန်တော်ထင်တော့ဟိုအစိုးရဖြစ်မဲ့လူတွေလူတော်မှလှုပ်တဲ့လူတွေကပေါ့နော်ပါတီလှုပ်တဲ့လူတွေကကိုနေနေကိုပေါ့နော်ခြေကတင်မအဖြေတွေကိုကျွန်တော်တို့ယူတင်တယ်လို့ယူဆတယ်ပေါ့နော်အခါတလေတော့ဒီမူရေးဆေးဝါးအမျိုးသားထက်မှာပေါ့နော်ဘိန်းဆိုင်တောင်သူတွေကိုအရန်ကို discriminate လုပ်တဲ့ဟာမျိုးပေါ့နော်ဒါဘိန်းဆိုင်တဲ့ဘိန်းဖက်ရီတာကလူတွေဘိန်းနဲ့ပတ်သက်တဲ့လူတွေစသည်မျိုးဖြစ်မှာတော့ဒီလိုဟိုနှိတ်ချပြီးမှပေါ့နော်ခွဲခြားဆက်ဆံတဲ့ဟာတွေဖြစ်လာတဲ့ဟာတွေလည်းရှိတယ်ပေါ့နော်ဆိုတော့ကျွန်တော်ထင်တော့ဒါတွေကမဖြစ်သင့်ဘူးပေါ့နော်ကျွန်တော်တို့ဘိန်းဆိုင်တောင်သူတွေကလည်းဒါကိုတီးပြီးမှပေါ့နော်ကိုယ့်ရဲ့အခွင့်အရေးကိုကတကယ်ပဲတိုးတက်ပြောင်းလဲခြင်းနဲ့တောင်သူတွေဖြစ်တဲ့ဒီနိုင်ငံကိုကောင်းမွန်တဲ့ပေါ့နော်ထုတ်ကုန်တို့တောင်တူလေတမားရည်နဲ့ဖြစ်ချင်နေဆိုရင်တော့ကျွန်တော်တင်တော့တင့်တော်တဲ့ပါတီတွေနဲ့ပေါ့နော်တင့်တော်တဲ့အစိုးရတွေနဲ့အခြေဆက်ပြီးမှမန်ကန်နဲ့မူဝါဒတွေနဲ့ပေါ့ရှိကတင်နေတောင်တူရီကိုနိုင်ကလည်းမူဝါဒတွေကိုနားလည်ပြီးမှပေါ့နော်ဒီဟာကိုတောင်းဆိုပါပေါ့နော်ကျွန်တော်တို့နဲ့အတူတူယက်တီကူဖို့တောင်းဆိုလေတယ်ပြီးတော့ဒီဘိန်းဆိုင်တဲ့ဒီတာတောင်တူရီရဲ့နောင်တနာကပေါ့နော်နောက်ထပ်၄-၅နှစ်ကြာရင်တော့တိုးတက်ပြောင်းလဲတဲ့ဘဝကိုတော့ဟိုပုံမှန်မြင်ချင်တယ်အပေါ်မှာလည်းအားလုံးဝိုင်းပါဖို့ပေါ့နော်တောင်းဆိုလို့ပါတယ်ခင်ဗျာဟုတ်မူဆေးဝါတာစီကကိုရင်းနဲ့ရှော့ချရေးလုပ်ငန်းစဉ်ကနံပါတ်1ဖြစ်ပြီးတော့နံပါတ်2ကတော့ပြန်လည်ထူထောင်ရေးလုပ်ငန်းစဉ်ဖြစ်ပါတယ်ပြန်လည်ထူထောင်ရေးလုပ်ငန်းစဉ်လို့ပြောတဲ့ခါကျခုန basic တောင်းတများအရေးကိုလည်းမဖြစ်မနေကျွန်တော်တို့ဆောင်ရွက်ထားတယ်အဲ့တော့ကျွန်တော်တို့ကပြန်လည်ထူထောင်ရေးလို့ပြောတဲ့ခါကျရင်ကျွန်တော်တို့ဒီမှာဒီဘိန်းအစားထိုးတည်နံဆက်ပြိုးနိုင်တဲ့စင်မကင်းမီနီယာစင်မကင်းနေရာတီချတတ်မှတ်တာတွေနောက်ထပ်စီးပွားရေးလူမှုရေးစီးပွားဖြစ်တော့တိုးတက်မှုအတွက်ကျွန်တော်တို့ကဒီတို့ရဲ့လူမှုစီးပွားဖြစ်တော့တိုးတက်ရေးဆိုင်ရာလုပ်ငန်းစဉ်တွေကိုကျွန်တော်တို့မဖြစ်မနေဖော်ဆောင်ဖို့ဆိုလို့မူဝါဒချမှတ်ထားပါတယ်။နောက်ပြီးတော့ကျွန်တော်တို့အဓိကဖြစ်တဲ့ဒီ
ဒီတူချင်းဝင်ဝင်တိုးတက်ရရှိနေလောက်ကန်ခွန်းလန်းဆိုင်ရပြဿနာကိုဘယ်လိုဖြေရှင်းလဲဆိုတော့နေသားတက်ကိုတော့ဂျမူဂျာဖြစ်ပြဆက်ထားပြီးရှိပါလို့ဘိန်းကိုသူတို့ကစိုက်ချင်တော့ဒါပေမဲ့သူတို့မှဟိုစားထိုးသီးနှံနေထိုက်တော့လေအဲ့ဒီအတွက်အဲ့ဒီသီးနှံတွေကိုပြန်ပြီးတော့ရောင်းလို့ရမယ့်နေရာပေါ့နော်ရောင်းလို့ရမယ့်ဟိုဈေးကွက်ပေါ့အဲ့ဟာမရှိတဲ့ပြဿနာဗျဆိုတော့အဲ့ဒီဟာကိုဘယ်လိုပေါ့နော်ဖြေရှင်းလို့ရမယ်လို့ဒီပါတီနည်းနည်းများစဉ်းစားထားလဲဗျဒီရှမ်းတောင်ရဲ့မြို့တော်ဖြစ်တဲ့တောင်ကြီးကနေပြီးတော့ရန်ကုန်မြို့ကိုတွားမယ်ဆိုမှ400ကျော်မှရှိတယ်သူတို့တော့ကျွန်တော်ကြားပြနေတဲ့ထဲကနေပြီးတော့တောင်ကူလန်းတိုင်းဖောက်ဆွမ်းမယ်ဆိုမှ300ကျော်မှပဲရှိတယ်အဲ့တော့မိုင်းအားဖြင့်တော့မိုင်း80နီးပါးလောက်သာတက်တာနေတယ်ဆိုတဲ့လမ်းကြောရှိတယ်ပြောစစ်ချင်တာကကျွန်တော်တို့ကဒီပင်လယ်ထွက်ပေါက်ဖြစ်တဲ့ရန်ကုန်တွားတဲ့ခါကျရင်ရှမ်းရှိရှမ်းတောင်ကကုန်စီတွေကကြားပြနေကိုဖျက်တက်ပြီးစီစဉ်သွားစေတဲ့ကုန်လန်းခီးတောင်မှုန်ရင်ဒီမှာဂျန်ရှင်စီးတီးလို့ပုံစံမျိုးနေထားတဲ့ကိုကျွန်တော်တို့ဒီပထွေနေထားအဖြစ်ဖန်တီးပေးနိုင်မယ်ဆိုရင်ကျေကူးရေးပါတီတွေကလည်းဖွံ့ဖြိုးတိုးတက်ရေးထားပါဝင်လာနိုင်မယ်လို့ကျွန်တော်ဒီလိုမျှော်လင့်ချက်နံပါတ်1စီစဉ်ထားရှိတယ်။ဒီနှစ်ကတော့ကျွန်တော်တို့ကတော့ဟိုဒီဒေတာမှာအစားထိုးတီးနံပေါ့။စားထိုးတီးနံဆိုရင်ကျွန်တော်တို့ကစီမံချက်စီမံကိန်းတစ်ခုကိုရေးဆွဲမှရမှာပါ။ဥပမာကော်ဖီဆက်ပြွေးတော့လကောင်းအခြားတီးနံမွေးမြူရေးစသည်ဖြင့်ကျွန်တော်တို့ကဒီသူတို့ရဲ့အလောက်ကန်ခွန်းလန်းတဲ့သူ့အချုံဝင်ငွေတိုးတက်ရရှိစေတာကဘိန်းဆိုင်တာထက်ပိုပြီးတော့တံပိုးရှိတဲ့အခြားစီမံကိန်းတွေကိုကျွန်တော်ဖန်တီးပေးမှရမှာပါ။အဲ့တော့ကျွန်တော်တို့ကပြည်နယ်ရေးလို့ပြောတဲ့ခါကျရင်ပြည်အောင်စုတစ်ခုလုံးမှလည်းဒီပြဿနာရှိတဲ့အတွက်ပြည်အောင်စုကနေလည်းကျွန်တော်တို့ကဒီလိုပြည်နယ်လက်စီမံချက်ချပေါ်ဆောင်နိုင်တဲ့ကိစ္စရပ်မျိုးတွေကိုကျွန်တော်တို့ပြည်အောင်စုကနေမူဝါဒအဖြစ်လွှမ်းမိုးချုပ်ကန်ထားတာမဟုတ်ဘဲနဲ့ပြည်နယ်လက်ဆောင်ရွက်နိုင်တဲ့မူဝါဒမျိုးတွေအနာဂတ်မှာရှိနိုင်တယ်ဆိုရင်တော့ကျွန်တော်တို့ဒေတာဖွံ့ဖြိုးရေးအတွက်စီမံချက်လုပ်နိုင်တာတွေအများကြီးဖြစ်ပေါ်လာမှာပါအဲ့တော့အဓိကပြောချင်တာကပြည်နယ်ဖွံ့ဖြိုးရေးလို့ပြောတဲ့ခါကျရင်ခုနဘိန်းဆိုင်တောင်သူများအရေးကလည်းကျွန်တော်တို့သူတို့ကိုအစားထိုးဆောင်ရွက်ပေးနိုင်မယ့်မူဝါဒတွေပြည်အောင်စုကတည်တံ့ဖော်ဆောင်တာမျိုးမဟုတ်ဘဲနဲ့ပြည်နယ်မူဝါဒဖော်ဆောင်နိုင်တဲ့အနေနဲ့တည်းရကျတော့နိုင်ရင်တော့ကျွန်တော်ဒါဒီကဏ္ဍတွေကခဏလေးပြီးဆုံးတော့မှာပါတကယ်လို့ကိုရိုပါတီကများဒါလာမယ့်ရွေးကောက်ပွဲမှာအနိုင်ရခဲ့မယ်ဆိုရင်ဒီဘိန်းဆိုင်တောင်သူတွေအရေးကိုဟိုဘလို့ပေါ့နော်ဟိုကန်တွေဖြစ်ရှင်းမယ်ဆိုတာကိုပြောပြပါအောင်ဗျာအဓိကကဗျာစီးပွားရေးခွင့်လမ်းပဲဗျာအဲ့တော့ဘိန်းဆိုင်တောင်သူများလည်းဒီဘိန်းဆိုင်နေချင်းကသူတို့အတွက်ချာယူချက်စရာမရှိလို့သူတို့မှဒါကိုစိုက်ပျိုးနေပြီးသူတို့တက်မဝင်ကြောင်ပြုတ်နေတာပါလူမှုစီဘောဖွံ့ဖြိုးရေးအတွက်နံပါတ်1စဉ်းစားဖို့လိုတယ်အဲလူမှုစီဘောဖွံ့ဖြိုးတဲ့ခါကျရင်မဖွံ့ဖြိုးတဲ့အနေထားကဘယ်လိုအနေထားမျိုးဖြစ်နေတယ်လဲဆိုတဲ့ဟာကတော့ဒီပြည်တော်စုကိုချုပ်ပြည်နယ်ရောအဓိကဒါစဉ်းစားမှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဒီအစိုးရဖွဲ့စည်းနိုင်တဲ့ခါကျရင်တော့ခုနကကျွတ်ကွေးပါဆောင်ရွက်နိုင်တဲ့လမ်းပန်းဆက်တွေဆိုင်ရာအာဒီဂျန်ရှင်စီတီဆောင်ရွက်နိုင်တဲ့ဂျန်ရှင်စီတီဖော်ဆောင်နိုင်တဲ့အနေထားတွေနောက်ထပ်ခုနကကျွန်တော်တို့ဒေသန္တရလိုက်စီမံချက်ချဖော်ဆောင်နိုင်တဲ့မူဝါဒတွေကိုပြည်နယ်အစိုးရတွေယူဆက်ပြတ်ထွန်းပိုင်ခွင့်ဆိုတာကျွန်တော်တို့ရှိခဲ့မယ်ဆိုရင်တော့ဒါကျွန်တော်ပြောပြလိုက်တာတွေအခက်အခဲမရှိပါဘူးကျွန်တော်တို့ပါတီနေနေကတော့ဘူဝါဒအဖြစ်ဘူပေါင်းဆောင်ရွက်ရေးမူဝါဒတစ်ခုရှိပါတယ်။နောက်ပညာပေးရေးမူဝါဒတစ်ခုရှိပါတယ်။နောက်ကျမရေးနေပတ်သက်ပြီးမူဝါဒတစ်ခုရှိတာပေါ့တစ်ခုချင်းကျွန်တော်ပြန်ပြီးဖြေရမယ်ဆိုရင်တော့ပူပေါင်းဆောင်ရွက်မူဝါဒဆိုတော့ဒီဘိန်းစိတ်တောင်သူများဘိန်းမစိတ်အောင်ဆက်နွယ်နေတဲ့အဖွဲ့အစည်းတွေနဲ့ကျွန်တော်ပူပေါင်းဆောင်ရွက်ပြီးမှဒီဘိန်းစိတ်ပြိုးရေးကိုရှုတ်ချနိုင်အောင်ကျွန်တော်ဆောင်ရွက်ဖို့မူဝါဒတစ်ခုနေနဲ့ဒါကျွန်တော်တို့တတ်မှတ်ထားတာရှိပါတယ်နောက်ပညာရေးမူဝါဒနဲ့ပတ်သက်ပြီးတော့ဒီဘိန်းစိတ်တောင်သူများကိုပညာပေးရေးလုပ်ငန်းဘိန်းဟာကဘာနေတာမကောင်းဘူးဆိုတာလေအမြင်လေးကိုတိတော့အောင်နောက်ဘိန်းရဲ့စိုးကျိုးတွေကိုတိတော့အောင်ပညာပေးလုပ်ငန်းကိုလည်းဒါကျွန်တော်တို့လုပ်ဖို့ဆောင်ရွက်နေပါတယ်ဆောင်လဲဆောင်ရွက်ခဲ့ပါတယ်နောက်တစ်ခုကကျောင်းမိုင်းနဲ့ပတ်သက်ပြီးမူဝါဒတစ်ခုအနေနဲ့ကတော့ဒီဘိန်းစိတ်ချင်းအဖြစ်ရရှိတဲ့ရက်လခါမကောင်းဘူးဆိုတာလေးကိုလည်းဒါကျောင်းမိုင်းအတွက်အထောက်အကူမပြုဘူးဆိုတဲ့မူဝါဒလေးကိုချမှတ်ပြီးတော့ဒီကြမှာရေးရှူတောင်းနေကြီးလဲမကောင်းပါဘူးဆိုတာလေးကိုသိရှိအောင်ဒါဘိန်းစိတ်ဘိန်းစိတ်တဲ့တောင်သူများကိုကျွန်တော်တို့ပြောပြဆွေးနွေးပြမယ်ဆိုရင်တော့ဒါဘိန်းစိတ်မှုမှာလျှော့ချသွားမယ်လို့ဒါကျွန်တော်အနေနဲ့ယုံကြည်ပါတယ်ဒီရှန်ကရနေတဲ့ဟိုဘက်ကဖေခုံနေတဲ့မှာဆိုရင်လဲကော်ဖီတွေကိုစပြီးတော့စိုက်နေကြပြီဗျစိုက်နေကြပြီဆိုတော့ဒီကော်ဖီတွေကိုဒါဟိုတခြားနိုင်ငံအထိပေါ့တင်ပို့ဖို့တို့ဒီပြည်တွင်းထဲမှာလည်းဖြုံးပြီးပေးဖို့ပေါ့နော်ဒီဒေသကနေဆို coffee ရောဟိုအင်္ဂလိပ်လိုအနေနဲ့အားပေးဖို့အစီအစဉ်ရှိလားဗျာရှိပါတယ်ကျွန်တော်တို့လက်ရှိမှာတော့ဒီ coffee စိုက်ပျိုးနေပတ်သက်ပြီးကျွန်တော်တို့နွားတော်မှာရှိတဲ့ကျွန်တော်တို့ရဲ့
ချံကွက်တစ်ခုရှိပါတယ်အဲ့ဒီချံကွက်ကိုဒီကော်ဖီလုပ်ငန်းရှင်တူကလာပြီးငားထားတာရှိပါတယ်တို့စက်ယုံတက်ပြီးမှကော်ဖီထုတ်လုပ်မယ်ဆိုတာပေါ့ဒါလည်းကျွန်တော်တို့ဌာနချုပ်ရဲ့သဘောတူညီချက်နဲ့ဒီငားချင်းကိုလည်းကျွန်တော်တို့ကတော့သဘောတူပြီးဖြစ်ပါတယ်ဒီမှာကော်ဖီစက်ယုံလာတက်ဖြစ်မယ်ဆိုရင်တော့ဒီကော်ဖီကုန်ချောင်းကနေကုန်ချောဖြစ်မယ်ဆိုရင်တော့ပြည်တွင်းစားသုံးမှုရောပြည်ပါရောင်းဝယ်ရေးမှာလည်းပို့ပြီးတက်လက်လာမယ်လို့ဒါအပိဖို့လဲကျွန်တော်အနေနဲ့အစီအစဉ်ရှိပါတယ်ဆိုတာလေဒီလိုအင်ဂေရိုပါတီဒါပေါ့နော်2020ရွေးကောက်ပွဲမှာအနိုင်ရခဲ့မယ်ဆိုလို့ရှိရင်ဒီရှန်ကယားနေဆက်တစ်ယောက်ကဘိန်းဆိုင်တောင်သူတွေဘဝပေါ့နော်အဆင်ပြေလာရေးပြီးတော့ဘိန်းနေသူတို့ဘိန်းကိုလက်လွတ်နိုင်နိုင်လာမယ့်အခြေအနေတစ်ခုပေါ့ဗျာဘိန်းမဆိုင်တော့တဲ့အခြေအနေတစ်ခုရောက်လာအောင်အင်ဂေရိုအင်ဂေရိုအနေနဲ့ဗာများလှုပ်ဆောင်သွားဖို့ရှိလဲဗျာကျွန်တော်တို့အစောကကျွန်တော်တို့မူဝါဒမှာပါတဲ့အတိုင်းပဲပူးပေါင်းဆောင်ရွက်ရေးမူဝါဒပညာပေးရေးမူဝါဒအကြမ်းမရေးမူဝါဒအရာအာကျွန်တော်တို့2020မှာကျွန်တော်တို့ကအစိုးရဖွဲ့နိုင်ပြီးနိုင်ခဲ့မယ်ဆိုရင်တော့ဒီမူဝါဒတွေကိုလည်းကျွန်တော်တို့ကပြီးပြီးပြင်ပြင်ဖြစ်အောင်အကောင့်ထဲပေါ်ပါမယ်လို့ပြောလိုပါတယ်။နောက်တစ်ခုကဘိန်းစားတို့စိုက်ပျိုးတဲ့တီးနှံတွေကိုလည်းပဲဒါကျွန်တော်တို့ဈေးကွက်ရရှိအောင်ဆောင်ရွက်ပေးမယ်လို့ဒါလည်းကျွန်တော်တို့ပြောလိုပါတယ်။နောက်တစ်ချက်ကကျွန်တော်တို့တောင်တူရဲ့ဘဝဒီလိုပညာပေးလုပ်ငန်းတွေကျောင်းမရေးနဲ့ပတ်သက်တဲ့ပြန်ပေးလုပ်ငန်းတွေပူပေါင်းဆောင်ရွက်ရေးနဲ့ပတ်သက်ပြီးဒါပြည်ပကိုရောင်းဝယ်ရေးဈေးကွက်တွေရရှိအောင်ဆောင်ရွက်ပေးမယ်ဆိုရင်တော့ဒါဒီဘိန်းစိတ်တောင်းတူတဲ့ဘဝဟာမြင့်တင်လာမယ်လို့ဒါကျွန်တော်တို့ကယုံကြည်ပါတယ်။ဒါကြောင့်ကျွန်တော်တို့2020မှာအောင်နိုင်ခဲ့မယ်ဆိုရင်တော့ဒီတောင်းတူဘိန်းစိတ်တောင်းတူများရဲ့ဘဝမြင့်တင်ရေးလုပ်ငန်းကိုစွမ်းစွမ်းတမန်နဲ့ဒါဦးစားပေးလုပ်ငန်းတရအနေနဲ့ကျွန်တော်တို့ဆက်လက်ဆောင်ရွက်သွားပါမယ်လို့လည်းကျွန်တော်ပြောကြားလိုပါတယ်။2020ရွေးကောက်ပွဲအပြီးပေါ့အစိုးရတက်တန်းမှာအင်္ဂလိပ်တစ်ပတ်မှာအစိုးရဖြစ်ခဲ့တဲ့အချိန်ပေါ့အဲ့ချိန်တော့ရောဒီဘိန်းဆိုင်တောင်သူတွေကိုဘလိုတွေလုတ်ခဲ့လဲပြီးတော့အဲဘိန်းစားထိုးတင်းထန်နေပေါ့နော်ဆိုင်ပြူတာတို့ဘိန်းဆိုင်ပြူမှုရော့ကြအောင်လို့အဲငါတို့ဘာလိမ့်မဲ့လုတ်ဆောင်ငတ်လဲဗျဘိန်းဆိုင်ခင်းတွေကိုဖျက်ဆီးတဲ့လုပ်ငန်းပေါ့ဒါတမတော်ဘီဒူကျွန်တော်တို့အတင်းပါတီတွေပူပေါင်းပြီးကတာဖျက်ဆီးလုပ်ငန်းတွေပေါ့ဒါကျွန်တော်တို့တော်တော်များများဆောင်ရွက်ခဲ့နိုင်ခဲ့ပါတယ်ဒီဘိန်းအစားထိုးတီနာနဲ့ပတ်သက်ပြီးစိုက်ပျိုးဖို့ကိစ္စနဲ့ပတ်သက်ပြီးတော့လာကျွန်တော်တို့ဟိုထဲထဲဝင်ဝင်ဆောင်နိုင်ခြင်းတော့မရှိခဲ့ပါဘူးအလုံးတွေးခဲ့ရတဲ့အတိုင်းပဲဗျဖေခုံမြို့နယ်မှာရှိတဲ့ကရင်ဒေသမှာတော့ဘိန်းစိုက်ပျိုးထုတ်လုပ်မှုဟာကျဆင်းနေတယ်ဘာလို့လဲဆိုတော့ဘိန်းသေးတွေကျလာရဲပြီးတော့စိုက်ပျိုးမဖြစ်ထွန်းတာတွေရဲ့ကြောင့်အခုကဘိန်းစိုက်ပျိုးမှုကကျနေတယ်အဲ့တော့တို့တွေအခု coffee ကြောင်းဆိုင်တဲ့ဘိန်းစိုက်တောင်သူတော်တော်များများရွာတော်တော်များများမှာကျွန်တော်တို့တွေ့နေရတယ်ဒါပေမဲ့တို့တွေရဲ့စိတ်ထဲမှာတော့ဒီcoffee တွေကိုဒါဈေးကွက်လာဝဲလူရှိပါမလားပေါ့ဆိုတော့ဒါတွေကတော့တို့တွေခုချိန်ထိကိုဒါဆိုရင်ပူဝင်တာတွေရှိနေတော့မယ်အဲ့တော့ဒီလိုကူညီပြီးတော့လှုပ်ဆောင်နေသူတွေတွေမကဘဲနဲ့အစိုးရအနေနဲ့ပါဒီတွန်းတွန်းတိုက်တိုက်နေပေါ့နော်ဒီဘိန်းဆိုင်တောင်သူတွေအတွက်ကိုအစားတို့တင်းနိုင်နေချပေးနိုင်မယ်ဆိုရင်တော့ဘိန်းဆိုင်တောင်သူတွေရဲ့ဒါဘိန်းကိုအပိတိုင်ဆွတ်လွတ်မှာအသေးချပါပဲတို့တွေကလည်းဒီဘိန်းကိုမဖြစ်မနေတို့စားဝတ်နေရေးအတွက်သားသမီးပညာရေးအတွက်ဒါစိုက်ပျိုးနေရတာဖြစ်တဲ့ဆိုတော့ကျွန်တော်အားလုံးတွေ့ကြရပြီအဲ့တော့ကျွန်တော်တို့အစီအစဉ်ကိုဒီလောက်နဲ့ပဲညနာခင်းပြီးပါဒီအစီအစဉ်ကိုအားပေးနေတဲ့သူတွေအားလုံးကျေးဇူးများတင်ပါတယ်ကျွန်တော်ရဲဝင်သူပါ